မင်္ဂလာပါရှင်စွန်လ14ရက်ဗုဒ္ဓဟူးနေ့ရွှေရံခွဲရဲ့ရန်ကုန်တခွေတရင်စုံလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ဥစွာတင်ဆက်မဲ့တရင်ကတော့ရွှေလင်းမဲကျေးရွာဥက္ကန္တာယာမရွှေချောင်းစာတင်တိုက်သူဆွမ်းဆန်တော်များလူရဲနေတရင်ရန်ကုန်တိုင်းဒေသကြီးလိုင်းနာအစီပိုင်းမြို့နယ်တွင်ရန်ကုန်တိုင်းဒေသကြီးထွေထွေအုပ်ချုပ်ရေးဦးတည်ဌာနမှပေးပို့လူရဲနဲ့စွမ်းဆန်တော်နဲ့ဝေထုငွေများကို
ောင်းစာတင်တိုင်းရှိသတင်းသုံးတော်မူသောဆရာတော်တန်ခါတော်များအတွက်ဇွန်လ23ရက်နေ့နေ့8နာရီကစက္ကပ်လူရန်ကြောင်သိရပါတယ်ခင်ဗျာစက္ကပ်လူရန်ရမှာမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးခိုင်မင်းကိုနေတာဝန်ရှိသူများကစွန်းစံတော်ရှိအိမ်နဲ့ဝတ္ထုငွေချက်၄သိန်း၄တောင်းတိတိကိုစက္ကပ်လူရန်ကြောင်သိရပါတယ်ခင်ဗျာဒီသတင်းကိုတော့ခင်ဝင်းမှုကပေးပို့ထားတာပါဆက်လက်တင်များမယ့်သတင်းကတော့ရန်ကုန်တိုင်းဒေသကြီးကိုစားပြုနိုင်ငံလက်ရွေးစင်အကစားသမားများအားဂုဏ်ပြုဆုချီးမြှောက်ပွဲအခမ်းအနားကျင်းပတဲ့တွင်ရန်ကုန်တိုင်းဒေသကြီးဆိုရဘွဲမှာ32ကြိမ်မြောက်အရှိတအာရှအကစားပြိုင်ပွဲ12ကြိမ်မြောက်အာဆီယံမတန်ဆွမ်းသူများအကစားပြိုင်ပွဲနဲ့18ကြိမ်မြောက်အရှိတအာရှကာယပလာနှင့်ကာယကြံ့ခိုင်မှုပြိုင်ပွဲများတွင်ရန်ကုန်တိုင်းဒေသကြီးကိုစားပြုပြီးရွှေငွေကျေးဇူးတစိမ့်များရရှိခဲ့သောနိုင်ငံလက်ရွေးစင်အားကစားသမားများအားဂုဏ်ပြုဆုချီးမြှောက်ပွဲအခမ်းအနားကိုဇွန်လ23ရက်နေ့နက်9နာရီကတိုင်းဒေသကြီးအစိုးရအဖွဲ့ယုံမင်္ဂလာခမ်းမမှာကျင်းပတယ်လို့သိရပါဗျ။ရှေးဦးစွာရန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးစိုးသိန်းကအမှားစကားပြောကြရာနိုင်ငံတော်အဆင့်အားကစားပြိုင်ပွဲများတွင်မြန်မာနိုင်ငံကိုစားပြုဝင်ရောက်ရှင်ပြိုင်ကစားခဲ့ကြပြီးအောင်မြင်မှုဆုတစိမ့်တွေစုခုနိုင်စဉ်ဟာနိုင်ငံတော်ရဲ့ဂုဏ်သိက္ခာအစဉ်တန်းကိုမြင်မားစေသလိုတိုင်းဒေသကြီးကိုလည်းဂုဏ်သိက္ခာရှိစေတဲ့အတွက်အခုလိုဂုဏ်ပြုချီးမြှင့်ပွဲဖြင့်ဂုဏ်ပြုထိုက်သူကိုဂုဏ်ပြုချီးမြှင့်ခြင်းဖြစ်ကြောင်းနဲ့ဝင်ရောက်ရှင်ပြိုင်ခဲ့တဲ့အရှိတအာရှအားကစားပြိုင်ပွဲမှာအာရှအဆင့်၊ကမ္ဘာအဆင့်ထိတက်လှမ်းနိုင်အောင်ဆွမ်းဆောင်နိုင်သောနိုင်ငံသားကောင်းများဖြစ်အောင်ဆက်လက်ကြိုးပမ်းပြီးနိုင်ငံတကာပြိုင်ပွဲများမှာအောင်မြင်မှုများပိုမိုရရှိကာရန်ကုန်တိုင်းဒေသကြီးနဲ့နိုင်ငံကုန်ကိုအားကစားဖြင့်မြင့်တက်နိုင်ကြသောအားကစားသမားကောင်းများဖြစ်အောင်ကြိုးစားကြရန်ပြောကြားပါသည်အဲ့ဒီနောက်32ကြိမ်မြောက်အရှိတအာရှအားကစားပြိုင်ပွဲတွင်ဖိုဗီနန်အားကစားနီမှာရွှေငါးစုငွေတစုကြေးကုစုဖြင့်စုတစိပေါင်း15စုရရှိခဲ့တဲ့အားကစားသမားများနဲ့ဖိုဗီနန်အားနှစ်အားကစားနီတွင်ရွှေနှစ်စုနဲ့ကြေးလေးစုဖြင့်စုတစိပေါင်း6စုရရှိခဲ့တဲ့အားကစားသမားများအားတိုင်းဒေသကြီးဝန်ကြီးချုပ်က၎င်းပိုက်ကျော်ချင်းအားကစားနီတွင်ရွှေတစိ3စုနဲ့ချင်းလုံးအားကစားနီတွင်ရွှေ9စုနဲ့ငွေ10စုစုတစိပေါင်း19စုရရှိခဲ့တဲ့အားကစားသမားများအားရန်ကုန်တိုင်းစစ်ဌာနချုပ်တိုင်းမှုဘူချုပ်စောဟင်းက၎င်းရိုးရလေအားကစားနေတွင်ရွှေ3စုငွေ15စုကြေး7စုဖြင့်စုတစိပေါင်း29စုရရှိခဲ့တဲ့အားကစားသမားများနဲ့ဝူရှူအားကစားနေတွင်ရွှေ10စုငွေ3စုကြေး2စုဖြင့်စုတစိပေါင်း6စုရရှိခဲ့တဲ့အားကစားသမားများအားတိုင်းဒေသကြီးတရားလွှတ်တော်တရားသူကြီးချုပ်ဒေါက်ဆန္ဒသွဲက၎င်းအသီးသီးဂုဏ်ပြုငွေများချီးမြှင့်ပေးကြပါသည်ဆက်လက်ပြီးစက်တောင်အားကစားနီမှာငွေတစိပ်3စုဘောလုံးအားကစားနီမှာငွေတစိပ်9စုဘီလီယက်စနူကာအားကစားနီမှာကြေးတစိပ်2စုတိုင်ကွန်ဒိုအားကစားနီမှာကြေးတစိပ်1စုပြေးခုံပြေးအားကစားနီတွင်ကြေးတစိပ်1စုစစ်တူရင်အားကစားနီတွင်ကြေးတစိပ်1စုလက်ဝိအားကစားနီတွင်ကြေးတစိပ်2စုခရစ်ကတ်အားကစားနီတွင်ကြေးတစိပ်4စုအီးစပေါ့အားကစားနီတွင်ကြေးတစိပ်5စုရရှိသူများအားဂုဏ်ပြုချီးမြှင့်ငွေများကိုတိုင်းဒေသကြီးအစိုးရအဖွဲ့ဝန်ကြီးများကအသီးသီးပေးချီးမြှင့်ကြပါသည်အဲ့ဒီနောက်နိုင်ငံကုံဆောင်အားကစားသမားများကိုစားအားကစားသမား၃ဦးကကျေးဇူးတင်စကားပြန်လည်ပြောကြားပြီးဝန်ကြီးချုပ်ကအားကစားသမားများအားရင်းနှီးနှီးတွေ့ဆုံနှုတ်ဆက်ကြတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့စန်းချော်ဦးကပေးပို့လာတာပါ။ဆက်လက်တင်ပြမယ့်သတင်းကတော့လူငယ်ရေးအစားပေးဟောပြောပွဲများကျင်းပတဲ့သတင်း။ရန်ကုန်တိုင်းဒေသကြီးတွန်တေခရိုင်တွန်တေမြို့နယ်စိုက်ပျိုးရေးဝန်မြင့်ရေးနှင့်ဆက်မြောင်းဝန်ကြီးဌာနဖွံ့ဖြိုးရေးနှင့်သုတေသနဌာနကိုရောက်ရှိငါးလုပ်ငန်းသိပ်ပန်းတွန်တေတွင်ငါးလုပ်ငန်းနှင့်ရေတရဝမွေးမြူရေးဒီပလိုမာပထမနှင့်ဒုတိယနှစ်ဝက်သင်တန်းကျောင်းမှကျောင်းသားလူငယ်များစာအုပ်စာပေနှင့်ရင်းနှီးကျွမ်းဝင်မှုရှိပြီးစာပေဖတ်ရှုခြင်းအပြင်အထွေထွေဘုဒ္ဓတတော်လာစီရန်ရည်ရွယ်ကသင်တန်းကျောင်းတွင်စာဖတ်ရှုမြင့်တည်းလူငယ်ရေးရာစာပေဟောပြောပွဲကိုဇွန်လ23ရက်နေ့နဲ့စေနိုင်ကအဆိုပါကျောင်းခန်းမှမှပြုလုပ်ကြောင်းသိရပါသည်အဆိုပါဟောပြောပွဲတွင်မြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှမြို့နယ်ဦးစီးမှုဦးစီးအရာရှိဦးသက်ဦးကလူငယ်ရေးရာစာပေဟောပြောပွဲကျင်းပပြုလုပ်ရခြင်းရဲ့အရွယ်ချက်အားရှင်းလင်းပြီးအမျိုးသားစာပေဆုရှင်စာရေးဆရာမင်းရှင်အောင်တွန်တေကလူငယ်များစာဖတ်ခြင်းဂုဏ်ရည်အကြောင်းဟောပြောပါရယ်။အဲဒီနောက်ငါးလုပ်ငန်းသိပ်ပန်းတွန်တေတင်းနှန်းချောင်းဦးဆရာမကြီးဒေါ်မိုးသူဆောင်မောင်ကကြီးစုတင်စကားပြန်လည်ပြောကြားခဲ့ပြီးစာပေဟောပြောပွဲသို့ကျောင်းဆရာမကြီးနှင့်ဆရာဆရာမများတင်နန်းသားတင်နန်းသူများတက်ရောက်ခဲ့ကြတယ်လို့သိရပါဗျ။အ
Aladu, Shanghai Didaji, Bissonam Mune, Mune Pianjai, Nibidu Sassan, Uzi Tanane, Mune Chicken Pina, Uzi Tanaru, Bubam Chimbare, Lungaya, Adipina, Be Hope Your Wego, Sola Satonian, the Nation Aiga, Amani Chicken Pina, Tadanja, Desa Kamama, Chimbare, Lutiavare, Akanari, Mune Simel Choye, Pue Okata, Uso, when I mark Pue Maska Bijabi. Mune yet a poemu, shemu to Malinga, Lugon Gumu dasi gawi gums in Pilagang. Mune Pianzani, Bidu Sassan, Uzi Tanama, Dohan Suyinga, Lungani a tei damu gums in Pilagang. Mune Uri Yoma, Dumune Uri Yashi, Dokin Pipu Tanga, Luisiwa, and Ye gums in Pilagang, Sunni Hobio Jari, Lutia Varishi. Didringuro, Dundidan and Hansuyinga, Pipu Laraba. Now Tedin Samedringaro, Danglapa Mune Dream, Dulu de Guyoga Gagway Lungamia, Samedre Dream. ရန်ကုန်တိုင်းဒေသကြီးတောင်ကလာပါမြို့နယ်မှာမိုးဥကြကာလာတွေးလွန့်တို့ကိုရောကာကွယ်ရေးနဲ့ပူလောင်လန်ပေါက်ပွားမှုမှာကာကွယ်နိုင်ရန်စုံလာစတုံးရဲ့နန်းနပိုင်းကအမှတ်9ရက်ကွယ်မင်းရဲ့ကျော်တော်လန်နဲ့အမှတ်14ရက်ကွယ်စီမံကိန်းနှစ်တွင်အဖေးစေးကချင်းနဲ့အသိပညာပေးလုပ်ငန်းများဆောင်ရွက်ကြောင်းသိရပါတယ်အဲ့လိုဆောင်ရွက်ရမှာဖုံးတုံလဲစေလုပ်ငန်းများရည်တိုင်ကြီးနဲ့ကြောက်စီပိုင်း
ရှောင်းကုန်းတိုင်းဒေသကြီးတကုံမြို့နယ်တွင်ကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်နိုင်ရန်အတွက်စွမ်းအားနှစ်ဆက်သုံးရက်နဲ့နေ့ရှိတဲ့ကလေးစားချောက်ရီအသင်းဝင်များရာယီမှုစေမှုများပူးပေါင်းဆောင်ရွက်ကြကြောင်းသိရပါတယ်ခင်ဗျာဒီသတင်းကိုတော့ခင်ဆွေနင်းကပေးပို့ထားတာပါနောက်ဆုံးတင်ပြမယ့်သတင်းကတော့တကုံမြို့နယ်တွင်ကိုဗစ်-19ရောဂါထပ်ဆောင်ကာကွယ်ဆေးများဆက်လက်ထိုးနေတဲ့သတင်း ရှောင်းကုန်းတိုင်းဒေသကြီးတကုံမြို့နယ်တွင်ကိုဗစ်-19ရောဂါကာကွယ်ထိန်းချုပ်နိုင်ရန်အတွက်မြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနမှကိုဗစ်-19ရောဂါထပ်ဆောင်ကာကွယ်ဆေးထိုးနှံပေးခြင်းလုပ်ငန်းကိုစဉ်ဆက်မပြတ်ဆောင်ရွက်လျက်ရှိရာဇွန်လ12ရက်မွန်းလွဲတနင်္ဂနွေကတကုံမြို့နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနတွင်အမှတ်9လုံခြုံရေးတပ်ဖွဲ့ခွဲမှရဲတပ်ဖွဲ့ဝင်များအားဆက်လက
ကန်ပိုစတာဆက်လက်ထိုးနှံပေးရာရဲတပ်ဖွဲ့ဝင်85ဦးအားထိုးနှံပေးတယ်လို့သိရပါတယ်ရှင်။ဒီသတင်းကိုတော့ကြည်စည်တော့ကပြပူလာတာပါ။ရွှေရံခွဲရန်ကုန်တခွေသတင်းစုံလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးတင်ရှိပါတယ်ရှင်။